လက်ပတန်းမြို့နယ်မှာနိုဝင်ဘာ၈ရက်နေ့မနက်ပိုင်းအထိမဲပေးတာနဲ့ပတ်သက်လို့ပြဿနာမရှိခဲ့ပေမဲ့မဲယုံတွေမှာမဲပေးရမယ့်လူရည်နဲ့မဲပေးရတဲ့အချိန်ဟာမလောက်ပါဘူးဆိုတဲ့အတန်တွေထွက်ပေါ်ခဲ့ပါတယ်။ကိုယ်ဆန္ဒရှိတဲ့အဖွဲ့အစည်းတစ်ခုကိုကိုယ်တိုင်မဲပေးခွင့်အခွင့်အရေးရတဲ့အတွက်ဝမ်းသာတယ်လို့ဆိုလာသူကဦးဝင်းလိုင်ပါ။သူ့အနေနဲ့မဲပေးရတာတန်ရှင်းမျှတမှုရှိတာကိုတွေ့ရတယ်လို့လည်းဆိုပါတယ်။မဲဆန္ဒရှင်တယောက်အနေနဲ့သူဘာကိုမျှော်လင့်နေတာလဲ။ညာဝင်းသာတာပေါ့အိုင်းမိမာတာမလုံးဘူးလုံးနဲ့ဒါလိုအပ်တဲ့ကိုယ့်ရဆန္ဒမဲရကိုလိုချင်တဲ့နေရာလေးကိုရောက်သွားမယ်အချိန်ကာလေးထုတ်ပြရတဲ့အတွက်အမှန်တန်ကျေးဇူးတင်ပါတယ်ကွန်ပျူတာဘော့တာတော့မဟုတ်ဘူးနေနေရတော့ဒီတိုင်းကြီးစားတဲ့ဘုတ်တိုးအောင်ကောင်းအောင်မောလုပ်ပေးမယ်နိုင်ငံတော်အစိုးရကြီးပေါ်ပေါက်လာပါစေလို့ပဲညွှန်လဲပါတယ်မဲဆန္ဒရှင်တဦးဖြစ်တဲ့ဒေါ်စုမွန်တန်းကလည်း2015ရွေးကောက်ပွဲဟာမျှတတဲ့ရွေးကောက်ပွဲဖြစ်မယ်လို့ယုံကြည်ထားပါတယ်မဲပေးရလွတ်လပ်မြတ်တာမှုရှိပါတယ်ကိုယ်ပေးခြင်းနဲ့ကိုပါတီကိုလည်းကိုယ့်ဘာကိုမဲရကိုယ်ရင်ထဲကဆန္ဒမဲကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတဲ့အတွက်လည်းအရန်လည်းဝန်တာပါတယ်အရန်လည်းကုန်ပြီပါတယ်အခုရွေးကောက်ပွဲကတော့အစဉ်စဉ်နဲ့တဟိုတည်တည်ဆတ်ဆတ်စီစစ်လောက်တဲ့အတွက်ကိုတရားမျှတတဲ့ရွေးကောက်ပွဲဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်မဲရုံလေးလာစောင့်ကြည့်သူကိုအေးကိုထုတ်ကတော့စောင့်ကြည့်လေးလာထားတဲ့သတင်းချက်လက်တွေကိုရွေးကောက်ပွဲပြီးရနဲ့တရားဝင်ထုတ်ပြန်ကြေညာသွားမယ်လို့ဆိုပါတယ်မဲယုံဆောင်ရင်တွေးကြုံခဲ့ရတာတွေကိုလည်းအခုလိုပြပြခဲ့ပါတယ်မဲလာပြည့်ရမှုတွေတက်ကြွနေတာအဲ့ဒါကိုပဲကျွန်တော်ကထူးခြားတယ်လို့ယူဆတယ်ဟိုအတွေ့အကြုံမရှိဘဲနဲ့အတွေ့အကြုံအရင်နေတဲ့ရွေးကောက်ပွဲတစ်ခုကိုဒီလောက်တက်တက်ကြွမနေ့6နိုင်မထိုးခင်နေအစိုးရအားလုံးတန်းစီပြီးတော့တက်တက်ကြွလာပြနေတာကိုပဲကျွန်တော်ထူးခြားတယ်လို့မြင်ရတယ်ကျွန်တော်ကတော့အားလုံးပုံမှန်ပဲစီစဉ်နေတယ်2015ရွေးကောက်ပွဲမှာလည်းပဲကျွန်တော်တို့အခမ်းအနားကဏ္ဍတစ်ခုအနေနဲ့တက်တက်ဝင်ပါနိုင်တယ်အဲ့ဒီအတွက်ကိုပဲကျွန်တော်မြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ဖို့ဒီမိုကရေစီအရေးမှာကျွန်တော်တို့လူငယ်တို့ကဒီလိုနယ်ပယ်မျိုးမှာအဲ့လောက်တဲ့ဝင်ပါနိုင်တာကိုကျွန်တော်တို့ခုံယူနေရဆိုတာပဲပြောချင်ပါတယ်